ဘဝခီးနေစေသောရည်ရွယ်ချက်တိခါရရဆရာကြီးဦးအောင်တညောဘာသာပြန်သည် The Purpose Driven Life Rick Warren အသက်တာကိုအထူးတကားမျှဝေခံစားခြင်းသင်တို့စိတ်နှလုံးထင်၌ခရစ်တော်၏ငြိမ်သက်ခြင်းအုပ်ဆိုးစေထို့သို့လူငါသင်တို့သည်တလုံးတကူရေ၌ခေါ်ထားတော်မူခြင်းကိုခံကြသည်ကောလိုသဲအခန်းကြီး3ငယ်15ညီကိုတို့သည်သဘောတူလျက်ပေါင်းဖော်ကြသည့်အရာမှအလွန်ကောင်းပေ၏စာလံ133အငယ်1ဘဝတတဆိုတာမျှဝေခံစားကြဖို့ဖြစ်တယ်။ကျွန်ုပ်တို့ရဲ့အသက်တာများအတူတကွမျှဝေခံစားကြဖို့ဘုရားသခင်ရည်ရွယ်တော်မူတယ်။တမန်ကျန်ကဒီလိုမျှဝေခံစားမှုကိုမိတ္တဟာယဖွဲ့ခြင်းလို့ခေါ်တယ်။ဒါပေမဲ့ယခုခေတ်မှာတော့ဒီဝေါဟာရရဲ့တမန်ကျန်ကဆိုလိုတဲ့အနက်အဓိပ္ပာယ်ရင်းဟာပျောက်ွယ်လူနေပါဖြစ်နေပါတယ်။အခုခါမိတ္တဟာယဖွဲ့ခြင်းဆိုတာကတမန်ကရှင်ကအပေါ်ရန်စကားပြောခြင်း၊လူဝင်ဆက်အောင်ပေါင်းတင်ခြင်း၊စားတောက်ခြင်းအပျော်ပါးကိုရည်ညွှန်းလေးရှိကြတယ်။တင်ပေမှာမိသားယာဖွဲ့တယ်လေဆိုရင်မိကွန်းကဘယ်တင်းတော့မှတက်တယ်လေဆိုတဲ့အထိပယ်မျိုးမိသားယာဖွဲ့ဖို့ဆက်နေကြပါအောင်ဆိုတာကစားတော့ဖွဲ့ရည်စောင့်ပါအောင်ဆိုတဲ့အထိပယ်မျိုးဖြစ်နေပြီမိသားယာအစ်စ်ဆိုတာကဝိပုစီဝေးကိုတက်ရောက်ယုံထက်အများကြီးအထိပယ်ပူတယ်မိသားယာအစ်စ်ဆိုတာကအသက်တာကိုအတူတကွမျှဝေခံစားခြင်းဖြစ်တယ်တကူကောင်းမဆန်ပဲချစ်ချင်းယူသားစွာဝေမျှခြင်းလက်တွေ့အစီကံဝန်ထမ်းခြင်းဆွန့်လွတ်နှင်နာခံပြီးပေးလှခြင်းတနာကျင်နာစွာနှစ်သိမ့်ခြင်းတို့အကျုံးဝင်နေအချင်းချင်းကိုပြုခြင်းရမယ်အမိန့်တွေအားလုံးကိုဓမ္မတိကျမ်းမှာတွေ့ရတယ်မေတ္တာရဖွဲ့ခြင်းလို့ဆိုတဲ့အခါမှာအရွယ်စားအရေးကြီးတယ်အဖွဲ့အရွယ်စားငယ်လီကောင်းနေပဲသင်ဟာလူလူပရိသတ်နဲ့အတူဝိပုကိုးကွယ်နိုင်တယ်ဒါပေမဲ့တယောက်နဲ့မှမေတ္တာရဖွဲ့နိုင်မှာမဟုတ်ဘူးအဖွဲ့တစ်ခုထဲမှာလူ၁၀ယောက်ထက်မကများလာပြီဆိုရင်တယောက်ယောက်ကအထူးသဖြင့်နှုတ်နေတဲ့သူကပါဝင်မှုတန့်သွားပြီလူနည်းစုကအဖွဲ့ထဲမှာလွှမ်းမိုးလာလိမ့်မယ်သခင်ယေရှုဟာတပည့်တော်စုအဖွဲ့ငယ်အတွင်းမှာအမှုဆောင်နေကိုရောဟာဒီထက်မကများတဲ့လူတွေကိုရွေးကောက်နိုင်ပါတယ်ဒါပေမဲ့အဖွဲ့ငယ်တစ်ခုမှာလူတိုင်းကိုပါဝင်စေခြင်းရင်၁၂ယောက်ဆိုတဲ့ရေအတွက်ဟာအများဆုံးအရွယ်စားဖြစ်ရမယ်ဆိုတာကိုရောသိပြီးဖြစ်တယ်တင်းရဲ့ခန္ဓာကိုယ်လိုပါပဲခရစ်တော်ရဲ့ကိုယ်အသင်းတော်ဆိုတာကကလက်စည်းငယ်များစွာကိုစုစည်းထားတာဖြစ်တယ်တင်ရဲ့ခန္ဓာကိုယ်လိုပဲခရစ်တော်ရဲ့ခန္ဓာဤအသက်ဟာကလက်စည်းတွေထဲမှာရှိတယ်။ဒီလိုအကြောင်းရင်းကြောင့်ခရစ်ယာန်တိုင်းဟာကိုယ်အသင်းတော်ရဲ့အိမ်တွေမှာလုပ်တဲ့မိသားယာအဖွဲ့မှာဖြစ်ဖြစ်တနင်္ဂနွေကျောင်းမှာဖြစ်ဖြစ်စံစာလေးလာတဲ့အဖွဲ့ငယ်တွေမှာပါဝင်ဖို့လိုအပ်တယ်။လူပရိသတ်ကြီးထဲမှာမဟုတ်ပဲအဖွဲ့ငယ်မှာမှန်တဲ့အတိုင်းဝိုင်းဆိုတာဖြစ်လာတယ်။တင်ရဲ့အသင်းတော်ကိုတင်မောကြီးတစ်စင်းလို့မှတ်ယူမယ်ဆိုရင်အဖွဲ့ငယ်လေးတွေဟာတင်မောကြီးမှာရှိတဲ့အသက်ငယ်လေးလေးတွေဖြစ်တယ်။ယုံကြည်သူအဖွဲ့ငယ်လေးတွေနဲ့ပတ်သက်ပြီးဘုရားသခင်ကအမကန်နဲ့ဂရီတစ်ခုပြုထားတယ်။အကျင်ရက်၌လူနှစ်ဦးသုံးဦးတို့သည်ငါ၏နာမကိုထောက်၍စီဝေကြ၏။ထိုအရက်၌သူတို့အလယ်မှာငါရှိသည်ဟုမိန့်တော်မူ၏။အကြောင်းမလာတာကတော့အဖွဲ့ငယ်ထဲမှာတင်ရှိနေတာတော့အတိုင်းဝိုင်းအစ်စ်ကိုခံစားရမယ်ဆိုတဲ့အာမခံချက်မရှိတော့ဘူး။တနင်္ဂနွေကျောင်း Sunday School များစွာနဲ့အဖွဲ့ငယ်များဟာအပေါ်ရင်သဘောတော့ပဲရှိကြတော့တယ်။စစ်မှန်တဲ့မိသားဟာဖွဲ့မှုကိုခံစားရခြင်းဆိုတာဘာနဲ့တူတယ်ဆိုတဲ့သဲလွန်စားတော့မရှိကြတော့ဘူး။မိတ္တဟာယအစ်စ်နဲ့အတူကြားခြားနားမှုပါပါလေတကယ်မိတ္တဟာယတွင်လူတို့သည်အခြေအနေမှန်ကိုခံစားရသည်စစ်မှန်သောမိတ္တဟာယဆိုတာအပေါ်ယံတမန်ကရှင်ကအစ်စ်မဟုတ်ဘူးအပေါ်ယံအလာပါတလာပါစကားစမိပြောဆိုခြင်းမဟုတ်ဘူးတကယ်မိတ္တဟာယဆိုတာနှလုံးသားချင်းဥရေအသေးလေးကဝေမျှခြင်းဖြစ်တယ်လူတွေဟာကိုယ်ဘသူဖြစ်တယ်ကိုယ်သက်တာမှာဘာတွေဖြစ်ဖြစ်နေတယ်ဆိုတာကိုရိုးရိုးသက်သက်ဝင်ခံလာတဲ့အခါတကယ်မိသားယာဖြစ်လာတယ်။သူတို့ကကိုယ်ဝေဒနာတွေကိုဝေမျှကြတယ်။ခံစားမှုတွေကိုဖော်ထုတ်ကြတယ်။ဆုံးရှုံးပြက်ကွက်မှုတွေကိုတောင်းပန်ကြတယ်။တန်တရားတွေကိုဖွင့်ဟကြတယ်။ကြောက်ရွံ့မှုတွေကိုဝန်ခံကြတယ်။မိမိအားနည်းချက်တွေကိုအတိမတ်ပြုကြတယ်။အကူအညီပေးဖို့နဲ့ဆူတောင်းပေးဖို့တောင်းခံလာကြတယ်။အချိန်မှန်ဆိုတာတချို့အသင်းတော်တွေမှာတင်တွေ့ရှိတဲ့အရာတွေနဲ့ဖြောင်းဖြောင်းကြီးဆန့်ကျင်နေတခြားစီပဲယူသားချင်းနှိမ့်ချခြင်းနဲ့ပြည့်စုံတဲ့အခြေအနေဖြစ်ရမယ့်အစားဟန်ဆောင်နေကြတယ်။တယုတ်ဆောင်နေကြတယ်။မဲဆွေနေကြတယ်။အပေါ်ရန်ယဉ်ကျေးတိမ်မွေးမှုကိုပြနေကြတယ်။စကားပြောရင်လည်းပေါ့ပေါ့တန်တန်ပဲ။လူတွေဟာမျက်နှာဖုံးဆွထားကြတယ်။အကာအကွယ်တွေဝှေ့ဆင်ထားတယ်။သူတို့ရဲ့အသက်တာမှာအရာရာဟာပန်းခင်းလမ်းပေါ်မှာချုံမွေ့နေသလိုပြုတ်မှုနေကြတယ်။ဒီလိုစိတ်နေသဘောထားတွေဟာတကယ်မိသားယာကိုတည်ကြည်ပျက်စီးစေတယ်။တမန်ကျန်ကဘုရားသခင်သည်
အလင်း၌ရှိတော်မူသကဲ့သို့ငါတို့သည်အလင်း၌ကျင်နေလျင်အချင်းချင်းမိသားယာဖွဲ့ခြင်းရှိကြသည်ဖြစ်၍ကိုပြစ်မရှိဟုငါတို့သည်ဆိုလျင်ကိုကိုကိုလှည့်ပြားကြ၏လို့မိန့်ဆိုတော်မူတယ်လောကီသားတွေကယင်းဤကျွမ်းဝင်မှုဆိုတာအမှောင်တည်းဖြစ်ပေါ်တယ်လို့ထင်ကြတယ်။ဒါပေမဲ့ဘုရားသခင်ကအလင်းထဲမှာဖြစ်ပေါ်တယ်လို့မိန့်တော်မူတယ်။ကျွန်ုပ်တို့ရဲ့စင်ရင်ချင်းတွေအမားတွေကြောင်းရွံ့ချင်းတွေဆုံရှုံချင်းတွေနဲ့အပြစ်အနာစာကိုဖုံးကွယ်ဖို့အမှောင်ကိုအသုံးပြုကြတယ်။ဒါပေမဲ့အလင်းထဲမှာရှိတဲ့အခါအဲ့ဒီအရာတွေကိုပွင့်ပွင့်လင်းလင်းထုတ်ဆောင်လာကြပြီးမိမိတို့ဟာဘလို့လူသားမျိုးအမှန်ဖြစ်တယ်ဆိုတာကိုဝေခံကြတယ်။အခြေအနေမှန်ကိုထုတ်ဖော်ပြသဖို့ဆိုတာကရဲရင်ချင်းနဲ့နှိမ့်ချခြင်းကိုတကယ်လိုအပ်တယ်။အခြေအနေမှန်ကိုထုတ်ဖော်လိုက်ခြင်းဆိုတာကမိမိတို့အကာအကွယ်မဲ့မှာညှင်းပိတ်ခံရမှာကိုစိုးရိမ်နေစိတ်ကိုရင်ဆိုင်ရခြင်းနဲ့နောက်တစ်ပတ်ထိခိုက်နစ်နာခြင်းတို့ဖြစ်တယ်။ဘာကြောင့်တစုံတစ်ယောက်ကဒီလိုစွန့်စွန့်ဆဲဆဲမျိုးလုပ်လဲ။ဘာကြောင့်စွန့်စားရတယ်လဲဆိုရင်ဒီလိုလှုပ်ဆောင်ခြင်းကဝိညာဉ်ရေးရကြီးထွားလာဖို့တခုတည်းသောနည်းလမ်းဖြစ်ပြီးတည်ငြိမ်ရင့်ကျက်တဲ့စိတ်လှုပ်ရှားမှုမျိုးကိုရရှိစေတဲ့အတွက်ဖြစ်တယ်။ကျွန်ုပ်တို့ရဲ့အသက်တာများပွင့်အံ့လာကြတဲ့အခါမှသာတကယ်မိသားယာဖွဲ့မှုကိုကျွန်ုပ်တို့ခံစားရတယ်။တမချန်းကအချင်းချင်းတယောက်နှစ်တယောက်ကိုယ့်အဖြစ်ကိုဖော်ပြတောင်းပန်ကြလော့ချမ်းသာရမည်ကြောင်းအချင်းချင်းတို့ဖို့ဆုတောင်းကြလော့လို့မိန့်ဆိုတယ်။ကျွန်ုပ်တို့ဟာစွန့်စားခြင်းဖြစ်တာကြီးထွားလာကြတယ်။စွန့်စားမှုတွေထဲမှာအခက်ခဲဆုံးကတော့မိမိကိုယ်ကိုယုံသားမှုရှိခြင်းနဲ့သူတစ်ပါးအပေါ်ယုံသားမှုရှိခြင်းပဲဖြစ်တယ်။တကယ်မိသားယာဖွဲ့ခြင်း၌လူတို့သည်အပြန်အလှန်ပြုခြင်းကိုခံစားရသည်။အပြန်အလှန်ပြုခြင်းသည်ပေးဆက်ခြင်းနှင့်လက်ခံရယူခြင်းအတတ်ပညာဖြစ်သည်။အချင်းချင်းအပြန်အလှန်မိခိုအားထားခြင်းဖြစ်သည်။တမန်ကျမ်းစာကကိုယ်ခန္ဓာ၌အချင်းချင်းကွဲပြားခြင်းမရှိဘဲအင်္ဂါများတို့သည်သူကိုကိုနှစ်အမြသတိပြုစေခြင်းကဘုရားသခင်သည်ကိုခန္ဓာကိုညစေ၍ဟုမိန့်ဆိုတယ်။အပြန်လန်ပြုခြင်း၊တာရူညီမြရှိခြင်းဆိုတာကအပြန်လန်ဆက်ဆံရေးကိုတည်ဆောက်ခြင်း၊တာဝန်ဝတ္တရားများကိုမျှဝေထမ်းဆောင်ခြင်း၊အချင်းချင်းတူဦးတူအထောက်အကူပြုခြင်းဖြစ်ပြီးမေတ္တာရဖွဲ့ခြင်းရဲ့အနှစ်သာရလည်းဖြစ်တယ်။ရှင်ဘောလူကငါနှစ်တင်တို့သည်ယုံကြည်သောအားဖြင့်အချင်းချင်းအားရတတ်တာခြင်းတို့ရောက်ကြမည်ကြောင်းဆိုလိုသည်ဟုဆိုခဲ့၏။တခြားသူတွေကကျွန်ုပ်တို့နဲ့အတူသွားလာပြီးအားပေးတဲ့အခါမှာကျွန်ုပ်တို့ရဲ့ယုံကြည်ခြင်းအရာမှာပုံမခိုင်ခန့်မြင့်မြတ်မှုရှိကြတယ်။တမန်ကျန်ကအချင်းချင်းစစ်ကြောဖို့အချင်းချင်းကိုအားပေးဖို့အချင်းချင်းကိုအစီအကံဝန်ထမ်းဖို့နဲ့တယောက်ကိုတယောက်ချီးမြှောက်ဖို့အမိန့်ပေးထားတယ်။တမန်တိကျန်မှာအချင်းချင်းတဦးကိုတဦးပြုလုပ်ရမယ့်တာဝန်ပေါင်းအချိန်90မကအမိန့်ပေးထားတယ်။တမန်ကျန်ကထို့ကြောင့်ငြိမ်သက်ခြင်းနဲ့၎င်းအချင်းချင်းတည်ဆောက်ခြင်းနဲ့၎င်းရှင်သောအရာတို့ကိုမြည်အောင်လိုက်စကုန်အံ့မိန့်ဆိုတယ်။ခရစ်တော်ရဲ့ကိုယ်မှာရှိတဲ့လူတိုင်းအတွက်တော့တင်မှာတာဝန်မရှိဘူးဒါပေမဲ့သူတို့အပေါ်မှာတော့တာဝန်ရှိတယ်သူတို့ကိုလှူဆောင်ပေးနိုင်တဲ့မြောက်ကိုလှူဆောင်ဖို့တော့ဘုရားသခင်မျှော်လင့်နေတကယ်မိသားရတွင်လူတို့သည်တနာကိူနာကိုခံစားရသည်တနာချင်းကိူနာဆိုတာအကြံပေးလိုက်တာမဟုတ်သလိုအပေါ်ရန်ကူညီလိုက်တာလည်းမဟုတ်ဘူးတနာချင်းကိူနာဆိုတာကသူတစ်ပါးရဲ့အသက်တာထဲဝင်ပြီးသူ့ရဲ့ဝေဒနာကိုမျှဝေခံစားခြင်းဖြစ်တယ်တနာချင်းကိူနာကမင်းရင်ဆိုင်ဖြတ်တန်းနေရတာကိုငါနားလေတယ်မင်းရဲ့ခံစားချက်ကအထူးဆန်းမဟုတ်ဘူးယူယူပိုက်ပိုက်ခံစားနေတာလည်းမဟုတ်ဘူးလို့ပြောနေတယ်အခုခေတ်မှာတော့လူအချို့ကဒီလိုထောက်ထားစာနာမှုကိုစာနာကြည့်ခြင်းလို့ခေါ်ကြတယ်တမန်ကျန်ရဲ့ဝေါ်ဟာရကတော့တနာဆုံမခြင်းဖြစ်တယ်တန်ရှင်းသူကဲ့သို့တနာဆုံမခြင်း၊ကျေးဇူးပြုခြင်း၊စိတ်နှင်ချခြင်း၊နူးညံ့သိမ်မွေ့ခြင်း၊စိတ်ရှည်ခြင်းတို့ကိုယူတင်ဝတ်ဆောင်လောလို့တမန်ကျမ်းစာကမိန့်ဆိုတယ်။တနာဆုံမခြင်းဆိုတာလူသားတွေရဲ့အခြေခံလိုအပ်ချက်နှစ်ရပ်ဖြစ်တဲ့နားလည်ပေးခြင်းနဲ့သင်ခံစားချက်ဟာကြိုးကြောင်းညီညွတ်တယ်ဆိုတဲ့သက်တည်ကိုဖြည့်ဆည်းပေးခြင်းဖြစ်တယ်။တစုံတစ်ယောက်ရဲ့ခံစားချက်ကိုသင်နားလည်ပေးပြီးဒီလိုခံစားရတာမှန်တယ်လို့အတည်ပြုလိုက်တဲ့အခါမှာခင်မင်ရင်းနှီးမှုတည်ဆောက်လိုက်တာဖြစ်တယ်။ကျွန်ုပ်တို့ရဲ့ပြဿနာတစ်ခုကတော့ကျွန်ုပ်တို့မှာမကြာခဏဆိုသလိုစီစဉ်ဆောင်ရွက်စရာတွေများလွန်ပြီးပြာကြီးပြာရာဖြစ်နေကြလို့လူတွေကိုတနာကိူနာတက်ဖို့အချိန်တော်မရှိကြဘူး။ဒါမှမဟုတ်ရင်လည်းကိုယ်ဝေနာနဲ့ကိုပြည့်နေရလို့သူတစ်ပါးကိုမတနာနိုင်ကြဘူး။မိမိကိုယ်ကိုတနာခြင်းကသူတစ်ပါးတို့ပေါ်ထားရမယ့်တနာခြင်းကိူနာကိုခန်းချောက်စေတယ်။မိသားယာဖွဲ့ခြင်းမှာအတိန်နဲ့ရေလူရှိတယ်။အဲ့အတိန်နဲ့တစ်ခုချင်းဟာသူ့အချိန်နဲ့သူတင့်တော်မှုရှိတယ်။အယိုးစင်းဆုံးမိသားယာဖွဲ့ခြင်းအစဉ်ကတော့ဝေမျှမိသားယာဖွဲ့ခြင်းနဲ့ဘုရားသခင်ရဲ့နှုတ်ထွက်စကားတော်ကိုအတူတကွလည်လာခြင်းဆိုတဲ့မိသားယာဖြစ်တယ်။ခရိယံသာသနာပြုခီးစဉ်တွေမှာဖြစ်စေ၊ကိူနာပြကေစီလုပ်ငန်းတွေမှာဖြစ်စေ၊အတူတကွအမှုဆောင်ကူညီမဆာခြင်းဟာတာ၍နှဆိုင်တဲ့မိသားယာအစဉ်ဖြစ်တယ်။ကျွန်ုပ်တို့တွေအချင်းချင်းရဲ့နာကျင်ကြေကွဲမှုတွေကိုမျှဝေကြပြီးအချင်းချင်းရဲ့ဝင်နှုတ်တွေကိုထမ်းရွက်တဲ့အခါဒုက္ခဆင်းရဲခြင်း၌မေတ္တာရဖွဲ့ခြင်းဆိုတဲ့အနက်ဆိုင်ဆုံးသောမေတ္တာရအဆင့်ကိုရောက်ရှိတယ်။ဒီအနက်ဆိုင်ဆုံးအဆင့်ကိုကောင်းကောင်းနားလေသဘောပေါက်တဲ့သူတွေကတော့ညှင်းပန်းနှိပ်စက်ခြင်းမထီမဲ့မြင်ပြူခြင်းနဲ့မကြာခဏဆိုသလိုကိုယ့်ရဲ့ယုံကြည်မှုအတွက်အသက်ပေးရတဲ့ကဘာရဲ့ရမှာရှိတဲ့ခရိယန်တွေဖြစ်ကြတယ်။
တမချန်းကထမ်းရဆရာဝင်ချင်းတို့ကိုအချင်းချင်းကူညီ၍ထမ်းရသောအဖြစ်ခရစ်တော်၏တရားကိုကျင့်ကြလောလို့မိန့်တော်မူတယ်။တေးရှင်ရေးဖြစ်နေတဲ့အချိန်၊နာကျင်ကြေကွဲတဲ့အချိန်၊တန်တရားတွေစုမိုးတဲ့အချိန်မျိုးတွေမှာကျွန်ုပ်တို့သည်တယောက်ကိုတယောက်အလိုအပ်ဆုံးချိန်ဖြစ်တယ်။ကျွန်ုပ်တို့ရဲ့ယုံကြည်ခြင်း၊ရင်းရိုင်နေတိုင်အောင်အခြေအနေတွေကကျွန်ုပ်တို့ကိုနင်းချေလာတဲ့အချိန်မျိုးမှာကျွန်ုပ်တို့ဟာယုံကြည်သူမိတ်ဆွေများကိုအလိုအပ်ဆုံးချိန်ဖြစ်တယ်။ကျွန်ုပ်တို့ကိုဒီလိုအခြေအနေမျိုးကဆွေးထုတ်နိုင်လောက်အောင်ဖျားသခင်ကိုယုံကြည်နိုင်တဲ့မိတ်ဆွေတစုကိုကျွန်ုပ်တို့လိုအပ်တယ်။ဖျားသခင်ကအလန်းဝိနေတရားအချိန်မျိုးမှာပင်ခရစ်တော်၏ကိုယ်အသင်းတော်သည်အမှန်တကယ်ပင်ရှိနေပါတယ်။ယောဘသည်ဒုက္ခဆင်းရဲခံရစဉ်မှာဤကဲ့သို့သောအခြေအနေကိုအလွန်အမင်းလိုအပ်ခဲ့သည်။သူကဆင်းရဲခြင်းတို့ရောက်တော်သူ၏အဆွေခင်မွန်းသည်တနာအပ်၏။မတနာလျင်တကူးရှင်ကိုကြောက်ရွံ့သောသဘောနှင့်ကင်းလွတ်၏ဟုကြွေးကြော်ခဲ့သည်။တကယ်မိသားအရတွင်လူတို့သည်ခွင့်လွတ်မှုကိုခံစားရသည်။မိသားအားဖွဲ့သောနေရာသည်အမားများကိုဖော်ထုတ်သောနေရာမဟုတ်ပေပေဖြတ်လိုက်သည့်ကျေးဇူးခံရရဖြစ်သည်ခွင့်လွှတ်ခြင်းကတရားမျှတမှုကိုအောင်သောအခါတွင်မိသားအားဖွဲ့ပေါင်းတင်ခြင်းဖြစ်လာသည်ကျွန်ုပ်တို့အားလုံးသည်တညာခွင့်လွှတ်ခြင်းကိုလိုအပ်ကြသည်ဘာကြောင့်လဲဆိုတော့ကျွန်ုပ်တို့အားလုံးဟာအမတ်မထင်လဲတဲ့ကြပြီးလမ်းမှန်ပေါ်ပြန်ရောက်နိုင်ဖို့အကူအညီလိုအပ်ကြတဲ့အတွက်ဖြစ်တယ်ကျွန်ုပ်တို့အချင်းချင်းခွင့်လွှတ်ခြင်းပေးကမ်းနိုင်စွမ်းရှိဖို့လိုသလိုအချင်းချင်းရဲ့ခွင့်လွှတ်ခြင်းကိုလည်းလူလူလန်းလန်းလက်ခံရမယ်ဘုရားသခင်ကလူတွေအပြည့်ပြည့်တဲ့အခါသူတို့မျှော်လင့်ရမယ့်ဝမ်းနည်းခြင်းမဖြစ်ဖို့သူတို့ကိုခွင့်လွှတ်ပြီးနှစ်သိမ့်မှုပေးရမယ်လို့မိန့်တော်မူတယ်။ခွင့်လွှတ်ခြင်းမရှိဘဲမိသားအရမဖွဲ့နိုင်ဘူး။ဘုရားသခင်ကအချင်းချင်းတီးခံပြီးအပြည့်လွှတ်ကြလောလို့မိန့်တော်မူတယ်။ဘာကြောင့်လဲဆိုရင်နာကြီးခါတီးမှုကမိသားအရဖွဲ့ခြင်းကိုအမြဲဖျက်ဆီးပြစ်တဲ့အတွက်ဖြစ်တယ်။ကျွန်ုပ်တို့ဟာပြည့်မျိုးမဲ့မထင်မဟုတ်ကြဘူး။အပြည့်ပြည့်တတ်တဲ့သူတွေဖြစ်တယ်။အတူတကွာရှင်တွဲနေထိုင်ရင်တစ်ချိန်ချိန်မှာအချင်းချင်းကိုမလွဲတာပဲထိခိုက်နစ်နာစေမိကြတယ်။တခါတရံမှာတမင်တကာဖြစ်စီအမတ်တမေဖြစ်စီနစ်နာစေကြတယ်။ဘလို့ပဲဖြစ်ဖြစ်မိသားအရဖွဲ့မှုကိုဆက်လက်ဖန်တီးထိန်းသိမ်းနိုင်ဖို့အတွက်ခွင့်လွှတ်ခြင်းနဲ့ကျေးဇူးပြုခြင်းကိုအများကြီးလိုအပ်တယ်။တမချန်းကတယောက်နိုင်တယောက်အပြစ်တင်စရာအခွင့်ရှိရင်အချင်းချင်းထိခိုက်၍အပြစ်ကိုလွတ်ကြလော။ခရစ်တော်သည်သင်တို့၏အပြစ်ကိုလွတ်တော်မူတဲ့ကဲ့သို့ထိုနည်းတူပြုကြလောလို့မိန့်တော်မူတယ်။ဘုရားသခင်ရဲ့ခွင့်လွှတ်ခြင်းကတပါးသူတို့ရဲ့အဖြစ်ကိုခွင့်လွှတ်ဖို့ကျွန်ုပ်တို့အတွက်တောင်းအားဖြစ်တယ်။ဘုရားသခင်ကသင်ရဲ့အဖြစ်ကိုခွင့်လွှတ်ခဲ့တာထက်ပိုပြီးသူတပါးခွင့်လွှတ်ရန်သင်ကိုဘယ်တော့မှတောင်းဆိုမှာမဟုတ်ဘူးဆိုတာသတိရပါ။တစုံတစ်ယောက်ကသင်ကိုထိခိုက်နာကျင်အောင်ပြုလိုက်တဲ့အခါခါတိုင်းမှာငါရဲ့စွမ်းရည်နဲ့စိတ်လှရှားမှုကိုလက်တုပ်ပြောင်းမှုအသုံးပြုနေမလား။ဒါမှမဟုတ်ပြဿနာပြေလည်အောင်ဖြေရှင်းဖို့အသုံးပြုမလားဆိုတဲ့ရွေးချယ်မှုကိုသင်ပြုရပါမယ်။လူများစွာကခွင့်လွှတ်ခြင်းပြသဖို့ရန်တုံ့ဆိုင်နေကြတယ်ဘာလို့လဲဆိုရင်သူတို့ဟာယုံကြည်စိတ်ချရမှုနဲ့ခွင့်လွှတ်ခြင်းရဲ့ခြားနားမှုကိုနားမလည်ကြလို့ပဲခွင့်လွှတ်ခြင်းဆိုတာကအတိတ်ကိုလက်လွတ်လိုက်ခြင်းဖြစ်တယ်။ယုံကြည်စိတ်ချခြင်းဆိုတာကတော့အနာဂတ်နဲ့ဆိုင်တဲ့အပြုမူသဘောထားဖြစ်တယ်။လူတစ်ယောက်ကတောင်းမန်တာပဲဖြစ်ဖြစ်မတောင်းမန်တာပဲဖြစ်ဖြစ်ချက်ချင်းခွင့်လွှတ်ရမယ်။စိတ်ချမှုကတော့အချိန်ယူပြီးပြန်တည်ဆောက်ရမှာဖြစ်တယ်။စိတ်ချမှုရှိခြင်းမှာတော့လက်တွေ့အောင်မြင်မှုရှိရမယ်။တစုံတူကတင့်ကိုနစ်နာအောင်ထပ်ဖန်တလဲလဲပြုနေရင်သူတို့ကိုချက်ချင်းခွင့်လွှတ်ဖို့ဘုရားသခင်ကအမိန့်ပေးထားတယ်။ဒါပေမဲ့တင့်ကသူတို့ကိုချက်ချင်းယုံကြည်စိတ်ချမှုရှိဖို့တော့မျှော်လင့်မထားဘူး။တင့်ကနေသူတို့ကိုတင့်အားဆက်လက်နစ်နာအောင်ပြုလုပ်ခွင့်ပေးဖို့လည်းမျှော်လင့်မထားဘူး။သူတို့ဟာပြောင်းလဲလာတယ်ဆိုတာကိုသက်သေပြရမယ်။အာပိနှစ်သိမ့်မှုနဲ့စစ်ကြောမှုနှမျိုးစလုံးကိုပြီးပိုင်တဲ့အဖွဲ့ငယ်ဆိုတဲ့အခြေအနေမှာယုံကြည်စိတ်ချမှုကိုတည်ဆောက်ခြင်းဟာအကောင်းဆုံးနေရာဖြစ်တယ်။တင်ဒီတကယ်မိသားအရဖွဲ့မှုဖြစ်ဖို့အနံ့ထားတဲ့အဖွဲ့ငယ်တွေမှာပါဝင်ခြင်းဖြစ်အခြားကျိုးကျေးဇူးများစွာကိုလည်းခံစားရမှာဖြစ်တယ်။ဒီလိုပါဝင်ခြင်းဟာခရိယအသက်တာရှိမရှိမဖြစ်ကဏ္ဍတစ်ခုဖြစ်ပြီးတင့်အနေနဲ့လှည့်လျူမရှုတင်ဘူး။ခရိယတွေဟာမိသားအရဖွဲ့ပေါင်းတင်ဖို့အဖွဲ့ငယ်လေးတွေမှာမှန်မှန်စုစည်းပါဝင်လာခဲ့တာနှစ်ပေါင်း2000ကျော်ရှိပြီ။ဒီလိုအဖွဲ့ငယ်မျိုးမှာတင်ဟာတကားမှမပါဝင်ခဲ့သေးဘူးဆိုရင်တင်ဟာဘာကိုဆုံးရှုံးနေတယ်ဆိုတာတင်တကယ်သိအောင်မှာမဟုတ်ဘူး။လာမယ့်အခါမှာအခြားသောခရီးအများနဲ့ဒီလိုအတိုင်းဝိုင်းတစ်ခုကိုဖွဲ့စည်းရမှာဘာတွေလိုအပ်တယ်ဆိုတဲ့အချက်ကိုကြည့်ရှုလေ့လာကြမယ်။ဒါပေမဲ့ဒီခန်းကစစ်မှန်တဲ့မိသားအရဖွဲ့ပေါင်းတင်မှုရဲ့အခြေအနေမှန်အပြန်အလှန်တုံ့ပြန်မှုတနာချင်းကိယူနာနဲ့ခွင့်လွှတ်ခြင်းကိုသင်ခံစားစဉ်နဲ့စာငယ်တောင်းတမှုကိုဖန်တီးပေးမယ်လို့ကျွန်တော်မျှော်လင့်ပါတယ်။အသင်းကိုအတိုင်းဝိုင်းတစ်ခုအတွက်ပြုပြင်ဖန်ဆင်းတော်မူခဲ့တယ်။ဆရှိရဲ့မိမိရည်ရွယ်ချက်ကိုတုံ့တဆင်ခြင်းချင်းတွေးစားမိချက်ကျွန်ုပ်၏အသက်တာ၌ကျွန်ုပ်သည်အခြားသောသူတို့ကိုလိုအပ်သည်ဆင်ခြင်းအမိချမ်းပိုက်ထမ်းရွက်စရာဝင်ခြင်းတို့ကိုအချင်းချင်းကူညီ၍ထမ်းရွက်သောအားဖြင့်ခရစ်တော်၏တရားကိုချင်းကြလောဂလာတိအခန်းကြီး6အငယ်1စဉ်းစားဆင်ခြင်းအမိမိကိုအခြားသောယုံကြည်သူများနဲ့နှလုံးသားချင်းဆက်သွယ်တဲ့ပုံမှန်စစ်မှန်သောမိသားအရဖွဲ့ပေါင်းတင်ခြင်းဖြစ်ဖို့ကျွန်ုပ်အနေနဲ့ယနေ့မှမြည်သည့်ခြေတလှမ်း
လှမ်းနိုင်မည်နည်း